ကျောင်းတွေမှာကိုရိုနာဗိုင်းရပ်စ်အနေနဲ့တွေ့တင်ကာကွယ်တားစီရောင်းရထားမှုအနေထားဆန်းစစ်တာတွေကို ABC အဆင့်3ခုတတ်မှတ်ထားပြီးတော့ A အဆင့်ရောက်မှသာကျောင်းပြန်ဖွင့်ဝင်ရတာဖြစ်ပါတယ်တိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မှာအာထကအာထကခွဲအထက်တန်းကျောင်းပေါင်း440ရှိပြီးမြန်မာဇူလိုင်လ22ရက်နေ့အထိ39ကျောင်းပဲပြန်လည်ဖွင့်လှစ်နိုင်မှာသေးတယ်ကျန်တဲ့ကျောင်းကတော့ရိုဟင်ဂျာပြည်တနာနယ်တိုက်ပွဲအခြေအနေတွေကြောင့်လုံးဝပြန်လည်ဖွင့်လှစ်နိုင်မှာမဟုတ်ပါဘူး ကျန်တဲ့အចောင်းတွေလည်းပြန်လဲဖြွန့်လင့်နိုင်ဖို့စ조사နေတယ်လို့ဉာဏ်ခိုင်မြနေပညာရည်မှုဥတင်သိမ့်ကဆိုပါတယ်ထက်တဲ့နဲ့ထက်တဲ့ကြောင့်ွယ်ထက်တဲ့ဆင့်တင်ကြောင့်ကိုလေးရာလေးဆရှိတယ်အဲ့မှာလုံးမဖွင့်နိုင်တာက၁၇ချောင်းရှိတယ်ကျန်တဲ့အចောင်းတွေကကြောင်းဖွင့်တယ်ဒါမှမဲ့ကြောင်းမှုကြောင်းသာ၁၆မြကျဖို့အတွက်ဒီဘက်ကကိုပေနဲ့ပတ်သက်တဲ့ပြင်ဆင်မှုတွေကိုပြင်ဆင်နေတဲ့အတွက်ကြောင့်မနေ့ကတော့၇၃ချောင်းပဲကြောင်းမှုချောင်းသာတွေတရားပြီးတော့ပညာသင်နေရဒီနေ့ကတော့၃၆နဲ့၉ချောင်း အကလေးတွေတက်ရောက်ပြီးတော့တန်ကြန်နေတယ်။အာကြန်တဲ့ကြောင့်ကလေးဒါသူတို့လုံနေရတဲ့မနေ့ကဆိုရင်လည်းသက်ပြီးတော့တန်ကြန်နေမှာပေါ့နော်။ပျားပြင်းနယ်တစ်ခုလုံးမှာအထက်တန်းကျောင်းနဲ့အထက်တန်းကျောင်းကွယ်ကျောင်းပေါင်း56ကျောင်းရှိရမှာ။တပြင်းနယ်လုံး78ကျောင်းသာဖွင့်လှစ်နိုင်ပါသေးတယ်။ဟုတ်တော်တော်များများတော့ပြည့်စုံပါတယ်။ဒါပေမဲ့ပြည့်စုံတဲ့အချက်လေးတွေကဘီပါတဲ့အခါမှာအဲနည်းနည်းတော့သာပေါ့အနေချင်းပဲပါတယ်။အဲနဲချင်းထက်မှာလည်းဘီအစင်လောက်ပဲဖြစ်တဲ့တခါမှာ ကျွန်တော်ကဏ္ဏူဟိုစစ်စေးချက်မှာပေါ့ကဏ္ဏူစစ်စေးချက်မှာ B အဆင့်နေဖြစ်တဲ့ခါမှာဒီငါးအပေါင်းလုံးဒီ B အဆင့်နေပဲတင်ပြထားပြီးတော့ဟို B အဆင့်ဆိုရင်ဖွင့်လို့မရတဲ့အတောကြောင့်ဒီနေ့ဖွင့်လို့မဖွင့်ရခြင်းဖြစ်ပါတယ်ဖရူโซမြို့နယ်ပညာရေးမှူးဦးလာဝင်းပြောသွားတာပါဖရူโซမြို့နယ်ကတောင်တွေမှာအထက်တန်းကျောင်းတွေထက်တန်းကျောင်းတွေငါးကျောင်းရှိရမှာကျောင်းအလုံးကိုကိုရိုနာဗိုင်းရပ်စ်တိုတင်ကာကွယ်မှုအစောပိုင်းစစ်ဆေးရမှာအဆင့် B ဒါရှိခဲ့တာဖြစ်ပါတယ် စေဖြံပုံးတွေပိုသက်စေဖြံနီးတွေအပိုင်းမှာလိုအပ်ချက်တွေရှိနေတဲ့အတော့အဆင့် B ပဲရခဲ့တာလို့ဖရိုဆိုမျိုးနဲ့အထက်တန်းကျောင်းကျောင်းဆရာမကြီးဒေါက်ခင်မျိုးကြီးကပြောပါတယ်။ကျမတို့လည်းမရင်နှီးတဲ့ဟာပေါ့နော်။နည်းနည်းလိုအပ်ချက်ကလေးရှိသွားတာပေါ့။အဲ့ဒီမှာကျမတို့ B ရသွားတာပေါ့။ B ကဘာလို့ရအောင်ဆိုစေဖြံပုံးတို့ပိုသက်စေတို့နော်။အဲပိုသက်စေဖြံနီးတို့အဲ့ဒါမတက်ကလေးတွေပေါ့။အဲ့ဒါလေးတွေလူတယ်။အခုတော့အဲ့ဒါဖြေစစ်ပြီးပါပြီ။အဆင်ပြေပါလား။ coronavirus ဇိုတင်ကာကွယ်ရေးလိုအပ်ချက်တွေကိုတော့ပြည်နယ်အစိုးရကထောက်ပံ့ပေးထားပြီးရေရှင်မာတော့ကျောင်းသားမိဘတွေကဝိုင်းဝန်းအားဖြည့်တဲ့နှီးနှဲကုညီပေးဖို့ဖရုဆိုမျိုးနဲ့သီးပေါ်ဆိုအထက်ကွယ်ကျောင်းအုပ်ကြီးဒေါက်တာမီနီကာဆန်းကပြောပါတယ်။အားကျွန်တော်ကဟိုအခြေအနေနေချင်းစီကြပါဘောနော်။မိဘတွေနေနေဘောနော်။အဒီမှာကျတော့တချို့ဖြစ်စီပေးကြတာပြည်နယ်စိုးရတွေရောနောက်အပပိုင်းဖြစ်စီပေးကြတာရှင်းရတယ်လေ။ဟိုအခြေရနေ့ကိုမတ်စတွေဆို ေကောင်ဖြစ်စေတယ်ပဲကလေးတဲ့ရေရှိမှခနိုင်ကြတော့မိပါနေတယ်နည်းပေါ့အချားနေတိုင်းတော့ပေါ့ပေါ့ခုန်ခိုက်စီချင်တော့လားသူဆိုမျိုးနယ်လို့ရေရှားပါတဲ့မြို့နယ်မှာဆိုရင်တော့မိုးရသည်မှာမိုးရေခန်းထားလို့ရေရရှိပေမဲ့တနှစ်ပတ်လုံးအတွက်လက်ဆေးဖို့ရေလုံလုံလောက်လောက်ရှိဖို့ကမလွယ်ကူလှပါဘူး ချင်းပြည်နယ်မှာတော့အထက်တန်းကျောင်းနဲ့အထက်တန်းကျောင်းခွဲ၂000ကျောင်းရှိပေမဲ့ဇူလိုင်လ20ရက်နေ့မှာအထက်တန်းကျောင်း21ကျောင်းသာပြန်လည်ဖွင့်လှစ်နိုင်သေးတယ်လို့ချင်းပြည်နယ်ပြည်ညာရေးမှူးဥဘီကူးတူက RFA ကိုပြောပါရတယ်။ကျန်ရှိတဲ့ကျောင်းတွေကိုစက်မာရီနယ်အားသောင်းဝန်ကြီးဌာနကညွှန်ကြားထားတဲ့အစည်းကမ်းချက်အချက်80နဲ့အညီကံ့ညိဖို့စစ်ဆေးနေတော့ဖြစ်တယ်လို့ဆိုပါရတယ်။ချင်းပြည်နယ်တွန်းဆန်မြို့နယ်ပလောဝမြို့နယ်တွေမှာတော့အထက်တန်းကျောင်းတွေလုံးဝဖွင့်လှစ်နိုင်ခြင်းမရှိသေးပါဘူး။ တန်းကြောင်းက16ကြောင်းမှ6ကြောင်းဖွင့်ဖို့ရထားတာနောက်ပြီးတော့ထပ်တန်းကြောင်းခွဲရ22ကြောင်းမှ9ကြောင်းယာထားတာစတောင်းကြောင်းစလုံးကျွန်တော်တို့ကမခွင့်နဲ့သေးဘူးခင်ဗျာကျမကြီးဌာနကကိုဗစ် -19 ကိစ္စနဲ့ပတ်သက်တဲ့အချက်ပေါင်း60အချက်အလုံးဝ ABC ပြထားတော့ကျွန်တော်တို့ကအိအဆင့်မရောက်နိုင်ဘူးခင်ဗျာအဲ့ဒါကြောင့်ကျွန်တော်တို့ကမခွင့်တင်နိုင်တာခင်ဗျာကျွန်တော်တို့က C အဆင့်လောက်ပဲใกล้နေတာက B အဆင့်နဲ့တိတ်နေတယ်အဲ့ဒါကြောင့်ကျွန်တော်တို့က C နဲ့ပဲတတ်မှတ်လိုက်တယ်အလုံးဝဒါကျမကြီးဌာနကလည်းကျွန်တော်တို့က D အဆင့်ပဲတတ်မှတ်ပေးတယ်ခင်ဗျာ ပလောမညွနဲ့ပညာရေးမှုဦးအောင်မင်းပြောသွားတာပါ။တောင်းတွေပြန်ဖွှန့်ဖို့သဆိုင်ရာအခြေခံပညာရေးဦးစီးဌာနကမြို့နယ်ပညာရေးမှု ကျောင်းစစ်စေးအဖွဲ့တွေမြို့နယ်တွေထွေတွေအုပ်ချုပ်ရင်းမှုရဲကြီးအုပ်ချုပ်ရင်းမှုမြို့နယ်စဲမရေးဌာနကျောင်းကော်မတီအဖွဲ့တွေကကျောင်းတွေမှာကိုရိုနာဗိုင်းရပ်ကာကွယ်ရေးဆောင်ရွက်ဌာရှိမှုတွေကိုဇွန်လ19ရက်နေ့ကနေ့20ရက်နေ့အထိတွင်စင်းစစ်ဆေးကြတာဖြစ်ပါတယ်။တမတ်ချက်အစဉ်ကိုတော့ကျောင်းတွေမှာကာကွယ်တားဆီးရေးစီမံဆောင်ရွက်မှုစာတင်ကျောင်းတွေမှာကိုရိုနာဗိုင်းရပ်တန်တေးရလက္ခဏာရှိသူဖျားနာသူရောဂါပိုးကူးစက်ခံရသူတွေအတွက်ရရှိရင်ထားဖို့နေရာစီစဉ်ထားမှု ပို့တတ်တန့်စင်တဲ့လုပ်ငန်းတွေဆောင်ရွက်ထားမှုရေပဝင်စင်တန့်ရှင်းရေးနဲ့တကူရေတန့်ရှင်းရေးဆောင်ရွက်ထားမှုဆိုတဲ့ခေါင်းစဉ်ကြီးလေးခုနဲ့အမှတ်ပေးစစ်ဆေးကြတာဖြစ်ပါတယ်ခွင်းလွန့်ခွေမရသေးတဲ့ကျောင်းတွေနဲ့ပတ်သက်လို့အခြေခံပညာဦးစီးဌာနကညွှန်ကြားမှုချုပ်ဦးကိုလေးဝင်းကိုဆက်သွယ်မေးမြန်းပြီးပေမဲ့အစည်းအဝေးတက်ရောက်နေလို့ဆိုပြီးဖုန်းလက္ခဏဖြေကြားတာမရှိပါဘူး မြန်မာနိုင်ငံကိုတိုက်တာနဲ့အထက်တန်းအဆင့်ကြောင်းပေါင်း8000ကြော်ရှိတဲ့အထက်ကကိုဗစ်ဗိုင်းရပ်ကာကွယ်ရေးတတ်မှတ်ချက်တွေနဲ့အဆင့်မီတဲ့ကြောင်းပေါင်း3200ကြော်ကိုဇူလိုင်လ20ရက်နေ့မှာပြန်လည်ဖွင့်လှစ်ခဲ့ပါတယ်ရှင်